ကျွန်တော်ကဝင်ထိန်ပါကျွန်တော်တက်90ရှိပါအဲ့ဒီအချိန်တုန်းကရှင်လီလုံကြီးတို့ကိုကြောက်ကြောက်ခဲ့ပါတယ်အဲ့ဒီအချိန်တုန်းကခံတာပြီးဝိုင်းမှာအစာငတ်ခံဆန္ဒပြနေတဲ့ကလေးတွေကိုဆိုင်မင်းသူကိုမှတွေ့ခဲ့ပြီးတော့ကြေပြောက်ဆက်လက်တာဖြစ်ပါတယ်ဆက်ပြီးတော့သူကအိမ်ပြန်ပြီးတော့မှသူဆက်ပြီးတော့ဆိုင်ဆိုင်မောင်စွမ်းကြီးကိုကျောင်းသားတွေပို့ခိုင်းပါတယ်အဲ့ကြပြားလေးကြောင့်က